ညချုံနှင်းစီဟုတ်ဒီဘိုင်ကောက်သွားပြီးတော့ဓမ္မအခမ်းအနားများပေါ့နော်တက်ရောက်ပူဇော်ကုသိုလ်ပြုတာတွေ့တယ်ဘလို့ကြောင့်ဒီဒီခါလေးပါပြန်တာလေအဲ့ဒါလေးပြောပြပေးဟုတ်ဟုတ်ဟောပေါ့ထိုင်းနိုင်ငံကနေပြီးတော့ကျင်းပတဲ့အဲဓမ္မခါရပေါ့နော်သူအကြောင်းတော်ကြီးကနေပြီးတော့ကျင်းပတဲ့ဓမ္မဘာဂပူဇာဒေးပေါ့သူတို့ကတော့အဲ့လိုသတ်မှတ်တာပေါ့နော်အဲ့ပွဲတော်မှာသူကအပြည့်ပြည့်ဆိုင်ရာဗုဒ္ဓဘာသာဖွဲ့ရပေါ့နော်ဒီဗုဒ္ဓဘာသာကိုကိုးကွယ်တဲ့သူတွေအဲအဲ့နိုင်ငံတကာကနေပြီးတော့ပေါ့နော်ဗုဒ္ဓဘာသာကိုကိုးကွယ်တဲ့သူတွေအကုန်လုံးကိုဖိတ်ကြတယ်ဖိတ်ကြတယ်မြန်မာပြည်ကိုလည်းဖိတ်တယ်ပေါ့နော်ဖိတ်တဲ့အတွက်မြန်မာပြည်ကနေပြီးတော့ဒီပွဲတော်ခန်းနောက်တက်ရောက်တယ်အဲ့မှာဟိုမြန်မာပြည်ကတော့အသင်းတွေရှိရပေါ့နော်ဟိုအသင်းကတော့အမေအသင်းတွေကတော့အများကြီးပဲဒါပေမဲ့ကျွန်မကတော့ဒီမြန်မာအသင်းပရာဟိတအသင်းကိုဒီပွဲတော်ကြီးကဖိတ်တယ်ဖိတ်တဲ့အတွက်အဲ့မြန်မာအဲ့ပွဲတော်ကနေပြီးတော့ဒီပရာဟိတအသင်းကျွန်မကိုပေါ့နော်ဧည့်သည်တော်ဖြစ်ပေါ့နော်ဒါလေးလာဖို့အတွက်ဖလင်မီကာတယောက်အနေနဲ့ဖိတ်လို့ဒီပွဲတော်တက်ရောက်ခဲ့ပါတယ်ဟုတ်အဲ့ပွဲတော်ရဲ့ထူးခြားမှုကဘာလို့ပွဲတော်ကထူးခြားဟိုခုအသားပထမဆုံးပေါ့တခါမှလည်းမမြင်ဘူးတဲ့အတွက်ပထမဆုံးချိန်တက်ရောက်တဲ့အခါမှာတော့ထူးခြားတာကတော့အဲသူတို့ကပြောတာတော့ဒါဖရာအစုတန်းရှိရဲ့ပေါ့နော်ဒီဟာကိုသူတို့ကအဲဖရာစုဖရာကြီးအကြီးပဲဖရာအစုလေးတွေလည်းအများကြီးတန်းရှိရဲ့အဲ့တန်းအောင်မှာသူတို့ပြောရဲတနေ့တဖရာဖွင့်အောင်မှာတန်းမပြေတော့ဘူးပေါ့နော်သူဖရာစုံလိုက်ဖွင့်အောင်မှာတန်းမပြေခုဆိုတနေ့ရဲမှာဖရာအစုတန်းဖူးခွင့်ရတဲ့အတွက်အရန်ကိုကန်ကောက်ပါတယ်ပေါ့နော်ပြီးတော့ဒီဥစ္စာလည်းဒီပွဲတော်ကြီးမှာလာပြီးတော့လူတွေနည်းနည်းရဲရဲကဒီတိုင်းပြည်တီတီကနေပြီးတော့လာလူနှစ်သိန်းနီးပါးလာစုရဲဆိုတာလေဒါဒါအရင်ဘဝဘဝတွေကရှေးရေဆက်တွေကြောင့်ပေါ့နော်ဒီလိုတွေလာစုပထန်းဆက်တွေကြောင့်ဒီတနေရာမှာလာစုတယ်လာပြီးတော့တူတူပေါ့နော်ဒီဖျားတွေကိုဒီရွှေသွန်းလောင်းနေပြီးတော့ရွှေသွန်းလောင်းပြီးတော့ဒီလိုပေါ့တူတူရေဆက်ချတယ်တူတူအမျှဝင်ကြတယ်ပေါ့နော်တူတူကုသိုလ်လုပ်ရဲဆိုတာတော်တော်အရန်ကုသိုလ်ထူးတယ်ပေါ့နော်အဲဒါကြောင့်မို့လို့နောက်ပြီးတော့ဒီလိုစီမီကိုဟိုပူဇော်တယ်ပူဇော်တဲ့ခါကျတော့လေအရန်ပေါ့နော်ဟိုယင်ထဲမှာစက်တီဖြစ်တာပေါ့နော်စက်တီပြီးပြီးဖြစ်တာပေါ့သူကစီးစနစ်ကြကြလေးနဲ့ပူဇော်မြတ်စွာဘုရားပူဇော်တာတွေ့ရတော့အရန်ကိုအဲ့လောက်ရတဲ့အရန်ထူးကြရဲပေါ့ဟုတ်အန္တယံသစ္စာနာထောသောဘောဗာကနမတာရံနာရောအမစေတေနာဘနေရကြခဲ့နေเนาะနောက်ဘာဒီမင်းဘုဒ္ဓတရခဲ့เนาะ5ရက်လောက်တော့ကြခဲ့တာပေါ့အဲ့မှာတော့အဲဘုဒ္ဓတအနေနဲ့ကတော့ဟောသူတို့ရဲ့လှုပ်ထုံးလုံနည်းလေးတွေပေါ့เนาะဒီညာဘက်ကိုသူကအဲစီမီပူဇော်တယ်ပေါ့စီမီမပူဇော်ခင်မှာအနက်ပိုင်းကိုဟိုဆရာတော်တွေဓမ္မဆက်ကြတွေညွှတ်ကြတယ်ပြီးတော့တရားထိုင်ကြတယ်အဲပြီးတော့စွန်းဆန်စိန်လောင်းတာပေါ့เนาะစွန်းဆန်စိန်လောင်းတာလည်းအရန်ကိုစမ်းတယ်ပေါ့ဒီထိုင်းနိုင်ငံမှာရှိရဲ့မြန်မာတန်ခါကြီးလဲပါတယ်နိုင်ငံတကာတန်ခါကြီးပေါ့เนาะဒါထိုင်းနိုင်ငံမှာပြည်ညအဲ့ဒီဓမ္မခါရအကြောင်းတော်ကြီးမှာစာတင်သားကြီးပေါ့เนาะတင်ကြီးရဲ့စာတင်သားကြီးရောအဲ့ထိုင်းနိုင်ငံမှာရှိရဲ့ဖုံးတော်ကြီးရောပေါ့เนาะအဲ့ဖုံးတော်ကြီးကော်လိုဒီပွဲခန်းနောက်တက်ရောက်တယ်တက်ရောက်တဲ့အခါမှာအကုံလုံးကနေပြီးတော့စွန်းဆန်စိန်လောင်းကြတယ်ပေါ့ဟိုအဖြူရောင်ဝတ်စုံနေတယ်ပေါ့เนาะအဲဒီလိုအကုံလုံးကဒီလူတွေဆိုဖြူရောင်ဝတ်စုံနေတယ်ဖုံးကြီးရေဆိုတဲ့ဒီမြန်မာပြည်ကဘုံကြီးရတယ်အဲ့လိုစွန်းဆန်စိန်လောင်းမှုဆိုပြီးတော့ပစ္စည်းလေးတွေပေါ့เนาะအဲ့လိုမျိုးလေးတွေကိုဝယ်ပြီးတော့အဲ့လိုတပါးချင်းကိုကတ်ရတာပေါ့เนาะဟိုကျွန်တော်တို့လူတွေလည်းအဲ့လိုပဲဝယ်ပြီးတော့အဲ့ဘုံကြီးကိုတပါးချင်းကတ်တာပေါ့เนาะအဲ့စွန်းဆန်စိန်မနေ့ပိုင်းကိုလောင်းတယ်လောင်းလို့ပြည့်ကသူတို့အစီအစဉ်ကအဲ့တရားထိုင်တယ်တရားနာတယ်ပြီးတော့ထမင်းစားတယ်ပေါ့เนาะထမင်းစားပြီးရခါမှသူတို့တရားထမ်းတာအဲ့လိုပေါ့အချင်းချင်းခါတရားနာလိုက်တရားထိုင်လိုက်ပေါ့
နားတော့မလဲဘူးတရားသူတို့ခေါ်တဲ့တရားတွေကထိုင်းလိုပြောတာဗမာလိုဘာသာမပြန်တော့အဲဟိုကိုယ့်ကွယ်တရားမှတ်လို့မှတ်ရတာပေါ့နော်နောက်ပြီးတော့သူတို့ကတော့ရှင်းပြပါတယ်သူတို့ကတော့ဒီတရားထိုင်လို့ရှင်ပေါ့နော်ဒီဟိုဝင်လေဝင်လေထွက်လေပေါ့နော်ဒါရှူပြီးရင်ပေးအုံနှောက်ရအုံနှောက်ကနေပြီးဘိုက်ကိုရောက်တယ်ပေါ့နော်သူကအဲ့လိုမျိုးမှတ်ပုံမှန်ကြီးတွေသူတို့ပြောတယ်ပေါ့ဆရာတော်ကြီးကတော့ဘယ်လိုကျင့်သုံးရလဲပေါ့အဓိကတော့တတိပေါ့နော်တတိနဲ့အရာရာအကုန်လုံးကတတိနဲ့ပဲတတိနဲ့နေဖို့တတိရှိမှစီကံရှိမယ်စီကံရှိမှဒီတရားအားထုတ်နိုင်မယ်ပေါ့နော်အဲ့ဒါကိုသူတို့အဓိကမှားကြတာပေါ့အဲ့ညနေပိုင်းကျတော့အဲ့ဒီပူဇာဖျားစီမီပူဇော်မှုတွေသူတို့ကြီးအဲ့လိုဓမ္မစကြာကြီးထိုက်ရွတ်တယ်ယူပြီးရခါကျတော့အဲ့ညမိုးချုပ်မှောင်သွားတဲ့အချိန်ကျတော့မှအဲ့စီမီလေးတွေကနေပြီးတော့ဖျားကိုပတ်ကြတာပေါ့အဲ့ပတ်ပြီးတော့သူတို့ပတ်ပတ်ပတ်ဓမ္မစကြာကြီးရွှေပြီးတော့မှနောက်တော့နောက်ဆုံးပေါ့နော်ကိုရှိစီမီလေးတွေကိုမိစာလေးတွေနဲ့စီလာပြည့်ပြီးထွန်းသွားတာပေါ့နော်ရန်ကောင်းနေပေါ့နော်သူတို့လုံးလုံးလုံးပုံလုံးကြီးတွေအောင်ဟုတ်ကဲ့မတ်စင်းသားလေအရေးကြီးနေလေးနဲ့ပေါ့အဲ့တော့ဒိုက်တဲ့ကြုံနေစီနေတယ်ဘာသာရေးကားပဲရိုက်မရှိဘူးဘာသာရေးကားတော့ဟိုမြမပြီမှာတော့ဒီအမွေဆိုတဲ့ကားတကားတော့ပေါ့နော်ဒီသာသနာပြောက်သွားလို့ရှိရင်ပေါ့နော်ဟိုကိုရင်နေမရှိရင်သာသနာပြောက်မယ်ဆိုတဲ့အကြောင်းပြီးတော့ရိုက်သွားပါတယ်ဒါပေမဲ့အခုအတိုင်းဆိုလို့ရှိရင်တော့အဲဘဟုသုတရရလာပါတော့အခုလိုမျိုးသူတို့တိုင်းပြည်ရဲ့ဟိုလုံပုံလုံကြီးလေးကြီးလိုက်ရတဲ့အခါကျတော့ခုအဲ့လိုနောက်ထပ်ကိုဘာသာရေးရိုက်ကားရိုက်ဖို့ရိုက်မယ်ဆိုရင်လည်းဒီထက်ပိုပါတော့ရှေ့ဟာထက်တော့ပိုကောင်းမယ်လို့ထင်ပါတယ်ဘာလို့ပိုပြီးတော့စီစနစ်လဲကြာပြီးတော့ပိုလဲဗုဒ္ဓဘာသာကိုပိုပြီးတော့ကိုယ်ခွဲ့ယုံကြည်ပြီးတော့ပေါ့နော်ပိုပြီးတော့ကောင်းအောင်ပေါ့နော်အဲ့လိုမျိုးတွေလုပ်ဖို့ဟိုစဉ်းစားထားပါတယ်ဇလန်းကြီးကိုလည်းဒီဟုတ်ခုလက်ရှိကိုပါလို့မိလက်ရှိကကျောင်းညာတစ်ခုရိုက်ဖို့လုပ်နေအောင်ဟုတ်จอญาမျက်မှန်မဟုတ်ဟိုဟာ man west ပေါ့เนาะဟုတ် man west จอญาလေးပေါ့အဲ city city อ่ะໃຫຍ່မယ်အစ်စ်ထုတ်တယ် man west จอญาလေးပေါ့အဲ့ဒါဒီ ud ရဲ့ဘိုင်းໃຫຍ່မယ်ပေါ့เนาะဟုတ်ရက်တွေညင်ဝိုင်းရှင်ခရက်တွေညင်ဝိုင်းအရက်တွေရက်တွေညင်ဝိုင်းဟုတ်ဟုတ်အဲ့တော့ဟိုတက်ဇလန်တွေရခုစီရှိတာဟုတ်ဇလန်တွေတော့ໃຫຍ່မယ်ဟို channel တစ်ခုပေါ့เนาะไอ้ channel တစ်ခုเนี่ยတော့ဟိုပြောထားတာပေါ့เนาะသူ channel တစ်ခုအတွက်ဟိုဇလန်းတွဲနှစ်တွဲပေါ့เนาะရိုက်ပေးမှုရှိပါတယ်။အဲไอ้နှစ်တွဲတော့အခုလောလောဆယ်တော့ဇညွန်းရေးဖို့လုပ်ပါတယ်ဟုတ်။အဲကျွန်တွင်းစီစဉ် member ဝင်ရတယ်။ဟို Rose Entertainment ဆိုပြီးတော့ page လေးထောင်ထားတာပါ။အဲ့မှာတော့အဲဟို member တွေခေါ်ရဆိုတာတရုပ်ဆောင်တွေပေါ့เนาะကျွန်တော်ရုပ်ရှင်တစ်ခါရရင်တရုပ်ဆောင်အားရှားတယ်လေ။အဲ့တော့ like share နေရတော့ချိုးကြတော့ဟိုလိုချင်တဲ့ character ကြီးမရလားတော့ကျမတို့ဥမာဆိုလို့ရှိရင်အသက်တွေပေါ့နော်ဥပမာအသက်ဘလောက်ဘယ်သူနဲ့ဘယ်နဲ့တွဲမယ်ဆိုရင်အဲ့ကိုယ် member တွေကကလေးတွေအသက်နဲ့အရက်နဲ့အဲသူနဲ့သူနဲ့ like တယ်မ like ဘူးအဲ့လိုမျိုးတွေတွဲဖို့အတွက်ခေါ်တာပါခေါ်ပြီးတော့အဲ့တကယ်လဲအဲ့လူတွေကိုစုထားတယ်စုထားပြီးတော့ member card လေးလောက်ထားတယ်သူတို့တော့မပေးရသေးဘူးပေါ့နော်ไอ้คลีတွေကိုကြတော့ไอ้คลีတွေမဟုတ်ไอ้ခုနမမဝင်ထားတဲ့သူတွေကိုကျွန်တော်အခုရဲမျက်မှန်တို့အခုကြော်ညာရိုက်တဲ့စိန်သစင်စံကြော်ညာတို့အဲ့မှာလည်းအကုန်ခေါ်ရိုက်ပါတယ်အခုနောက်ထပ်လည်းအခုဇလန်းတွေရိုက်ရင်လည်းကိုထဲကဟိုเนาะကိုနဲ့လက်တွဲချင်တဲ့သူတွေဥစားပေးပြီးတော့များသွားဖြင့်စဉ်းစားပြီးခေါ်มาပါဟုတ်နည်းစီကဝတ္ထုလည်းတသက်ရေးပြီးတယ်ဇာညွန်းလည်းတသက်ရေးပြီးလို့အခုဝတ္ထုမရေးဘူးသူဇာဝတ္ထုသူများရေးတာရဲ့ဝတ္ထုကိုနည်းနည်းနှမ်းဖြူတာသူများဟုတ်ကျေးဇူးပါ ဟုတ်ကျေးဇူးပါ ဟုတ်